တိုင်ကွန်ဒိုကအသက်7နှစ်မှာစပြီးတော့ဆော့ခဲ့တယ်7နှစ်ကနေစပြီးတော့အခုအချိန်ကတော့ဒီအကြောင်းမျိုးကြောင့်ပေါ့နော်ခဏလေးနားထားလိုက်တယ်ဒါပေမဲ့ဒီApril လာတဲ့မှာလာပေါ့ပြန်ဆော့ဖို့ရှိပါတယ်အခုဆိုရင်တော့ဆော့တာ6နှစ်ကျော်လောက်တည်းရှိပါပါပြီဘောကတော့ပညာနဲ့ပဲအသက်ဆက်မွေးမယ်ပညာနဲ့ပဲအသက်ဆက်မွေးပြီးတော့နည်းနည်းအေးကြကြလေးပဲပြတ်တန်းနေတယ်အဲ့လိုမျိုးစိတ်ရှုပ်စရာတွေပါတယ်လည်းမလို့ကြဘူးသမီးနမယားဂျက်ဆန်ဖြူပါအခုလောလောဆယ်ကတော့ဒီဂျော်နီယာရိုက်ကူးရေးလေးလာကန်လာလေးနဲ့ပေါ့နော်ဟောချပြီးတော့လုပ်ဖြစ်နေပါတယ်ရှင့်အာကစားကတော့ဒီဝါနာတခုအနေနဲ့ပေါ့နော်ဆက်လုပ်သွားမှာပါဒီအနုပညာလမ်းကြောင်းလည်းမခေါ်ချင်ဘူးပေါ့နော်ဒါပေမဲ့ဒီလိုမျိုးအဲ့လိုမျိုးလာပြီးတော့ကန်လိုက်ရိုက်ကူးရလေးရှိရလဲအဲ့လိုမျိုးလာကန်လန်းတဲ့အလျောက်မူတည်ပြီးတော့ဆက်လုပ်ဖြစ်သွားဖို့ရှိပါတယ်လောလောဆယ်ကအာကစားကဒီတိုင်ကွန်ဒိုပေါ့နော်တိုင်ကွန်ဒိုကအသက်7နှစ်မှာစပြီးတော့ဆော့ခဲ့တယ်7နှစ်ကနေစပြီးတော့အခုအချိန်ကတော့ဒီအကြောင်းမျိုးကြောင့်ပေါ့နော်ခဏလေးနားထားလိုက်တယ်ဒါပေမဲ့ဒီApril လာတဲ့မှာလာပေါ့ပြန်ဆော့ဖို့ရှိပါတယ်အခုဆိုရင်တော့ဆော့တာ6နှစ်ကျော်လောက်တည်းရှိပါပါပြီဆော့ပြီးတဲ့ကြောင့်ရောထူးထူးထူးတော့မရှိပါဘူးငငယ်လေးတည်းကနေပြီးတော့ဒီအာကစားဘာနာပါလို့ကိုဆော့ခဲ့ရပါအဲ့လိုဟို fourth day တောင်းအပ်ပြီးအဲ့လိုမျိုးမရှိခဲ့ဘူးဒီအာကစားကအဲ့ဒါမျိုးတကယ်တကယ် reason လည်းမရှိဘူးဒီတိုင်းဘယ်လိုပြောမလဲသူကနီးစနစ်တွေသဘောကျရဲသဘောကျပြီးတော့ဘယ်လိုပြောမလဲဟာဂျာကြီးကမိုက်လိုက်တာပေါ့ငါလည်းတက်ချင်တယ်အဲ့လိုမျိုး reason နဲ့ပဲတက်ဖြစ်သွားတာအဲ့လိုမျိုးသဘောမျိုးလည်းမဟုတ်ဘူးဒါပေမဲ့ဟာဂျာကြီးကမိုက်တယ်ပေါ့အဲ့လိုမျိုးစိတ်ကူးနဲ့ပဲတက်ဖြစ်သွားတာခက်ခဲရအများကြီးရှိရပေါ့ဒီအာကစားကအရန်ပင်မန်းနေလေအရန်ပင်မန်းနေအလျောက်ဟိုဒဏ်ရာရခဏခဏရတယ်တပတ်တစ်ခါဒဏ်ရာတစ်ခုကအနည်းဆုံးအဲ့လိုမျိုးတစ်ခုကအနည်းဆုံးရတယ်ဒီဘက်ကိုအဲ့တော့စေယောစေကလည်းခဏခဏတော့တော့ရပြီးတော့ဘယ်လိုပြောရမလဲအခက်ခဲကြီးကတော့အများကြီးရှိရပေါ့အေးဒဏ်ရာရင်းနဲ့လည်းရတဲ့အချိန်မှာလည်းဆော့ဆော့ရတယ်ရှိတယ်ပြီးတော့စိတ်ပင်မမှုတွေလည်းကြုံရတယ်ဘာဖြစ်လို့ဆိုဒီအားကစားကဘယ်လိုပြောမလဲတခြားလူရဲ့စိတ်ကိုလည်းဖတ်ပြီးတော့ဒီပြန်ပွဲမှာကစားရတယ်အဲ့လိုမျိုးသူကဘယ်လိုနီးစနစ်တောင်းမလဲငါကအေးနီးစနစ်ကိုဘယ်လိုပြန်ပြီးတော့တက်ခတ်ရမလဲအဲ့လိုမျိုးစိတ်ပင်မနိုင်ရလည်းရှိရ physically ရမဟုတ်ဘဲနဲ့ညိုစကြီးနှစ်ဖက်လုံးပေါ့ညိုစကြီးနှစ်ဖက်လုံးမှာလုံးဝယူအသားကြီးွာအဲ့လိုမျိုးလည်းဖြစ်ဘူးလေအဓိကကជីကြီးမမကကြာတော့ဒီဘယ်လိုပါမလဲပေါင်အကျော်ပေါ့နော်အကျော်လွဲွာအဲ့ဒါတနစ်ကျော်လောက်ရှိပြီအခုချိန်ဒီမသက်သာသေးဘူးအဲ့ဒါလည်းတကယ်ជីကြီးအကြီးမားဆုံးပဲအဲ့ဒီဟာကြောင့်နားတာလည်းပါတယ်အခုလောဆယ်ကပြီးသားတော့နောက်တစ်ခါကျဒီခြေပမိုးပေါ့နော်ခြေပမိုးမှာအဲ့လိုမျိုးလုံးဝယူညိုမဲရောအဲ့လိုမျိုးဖြစ်သွားတာအဲ့ဒါကြောင့်တော့ဒီတိုင်းဟို physical warm up ပြီးနေတဲ့အဲ့လိုမျိုးတကယ်တည်းကတိုက်မိပြီးတော့သူကချက်ရောက်ကိုတက်နေမိကွာတက်နေမိကွာအဲ့ဒါအချိန်ပြေးပြီးတော့အဲ့လိုမျိုးတက်မှန်တော့ဝိုင်းရိုက်လိုက်ရတယ်အဲ့တော့ကတော်တော်ကြာကျိုးဝိုင်းလာဆိုပြီးတော့ဒီပထမဆုံးနေရာလေးတနက်စတဲ့တောင်ပေါ့အဲ့ဝါစတဲ့တာတလားကျော်လာပဲရှိအဲ့ဝါကလုံးဝအသားကြီးကကွဲထော်သွားအချိန်မှမှာအဲ့လိုမျိုးဖြစ်တော့သွားဆိုတယ်ပြေးထွက်တယ်အရက်ပြန်ထည့်တယ်ပြီးတော့အဲ့ထည့်ထားအနာနဲ့ပဲဆက်ဆော့ရပါပဲ။ဆရာရောအမေရောဝိုင်းပြီးနားလိုက်တော့မဟုတ်မရအောင်ဆက်ဆော့မယ်။အဲ့လိုမျိုးနဲ့ဆက်ဆော့ခဲ့အတန်ရနဲ့လေ။တကယ်တမန်လည်းပြောကြတယ်အဲ့လိုမျိုးရုပ်ကလေးနဲ့မလိုက်ဘူး။ကျန်းကျန်းနဲ့အကလာရဆော့တော့လုံးဝမထင်ရအဲ့လိုမျိုးနဲ့ခဏခဏပြောကြတယ်။တံမွေးမှာတော့ကစားသမားတိုင်းကဒီပြန်ပွဲကွင်းထဲရောက်ပြီဆိုတာနဲ့လုံးဝဟိုရင်းနှခုန်တာပေါ့နော်။ဒီငါဒီပွဲမှာခြောက်ရတာဆိုရင်ရင်းခုန်တာရှိတယ်။ဒါပေမဲ့ဒီ fire မဲ့နေရာရဲ့ကိုရှောက်သွားပြီ။ရှောက်သွားပြီးတော့ဝင်လိုက်ပြီဆိုတော့စိတ်ကလုံးဝငြိမ်ကြတော့အဲ့လိုမျိုးဒီငါဘယ်လိုဖိုက်ရမယ်ပါလဲဆိုတော့ပဲအာရုံရှိရောအဲ့လိုမျိုးဒါပေမဲ့အဲ့ခါစိတ်တွေအရန်လှုပ်ရှားလာတဲ့အခါကျရင်တော့အဲ့လိုမျိုးဗန်းတွေပတ်ရှောင်းနေတချင်းတွေအော်ဆိုနေအဲ့လိုမျိုးဒီကွင်းသားမှာအဲ့လိုမျိုးရှောက်လို့နေရဆိုးစစိတ်တွေကတော့ဒီပြိုင်ပွဲမှာကရွှေနှစ်ခုရှိမယ်ငွေနှစ်ခုပြီးသားရင်ချီးလဲနှစ်ခုလားသုံးခုလားမသိဘူးအလားအလာစီရရှိမယ်ရှင့်ဟုတ်ရွှေစိမ့်ရတော့ပြောတာပေါ့ပထမဆုံးရွှေစိမ့်ရတာကအဲ့ဒီနေရာဒီတနန်းစက်ပြိုင်ပွဲပေါ့အဲ့ဒီတနန်းသားအချင်းချင်းပဲအဲ့လိုမျိုးပြချာအဲ့မှာပထမဆုံးပွဲမှာရွှေရရယ်ပြီးတော့ဒုတိယရွှေရကြတော့အဲဘန်ကောက်မှာတော့ပြိုင်တဲ့ international ပွဲပေါ့အဲ့ဒီ T-Rex ကွန်ဒိုပွဲမှာအမကကားခွက်နဲ့ရွှေတစ်ခုရတယ်အဲ့ပွဲမှာတော့မိဘမပါဘဲနဲ့ပထမဦးဆုံးနိုင်ငံခြားပွဲစဉ်မှာအဲ့လိုအတိုက်ငယ်လေးပေါ့နော်မိဘမပါဘဲနဲ့တော့ပြိုင်တဲ့ပွဲဆိုတော့အဲဟုံးကတကယ်ကိုအမတ်တရရနဲ့ပြင်နေခဲ့ရအခုလောလောဆယ်အချိန်ကြီးအရဆိုရင်တော့အဲ second တန်း third တန်းလောက်ထိပဲတက်ဖြစ်တော့မယ်ထင်တယ်အစားရောကတော့ဘယ်လိုပြောရမလဲဒီဆုံးခန်းတိုင်တဲ့ထိပေါ်တော့လေရစင်လည်းဖြစ်ချင်တယ်အဲဒီလိုတခြားနိုင်ငံခြားပွဲစဉ်နဲ့အဲ့လိုတခြားပြိုင်ချင်တာပေါ့ဒါပေမဲ့အခုအချိန်ကြီးနဲ့ကြတော့အဲဒီတိုင်းရှားသလောက်ပဲပေါ့
ောဆက်သွားဖို့ရှိပါတယ်ဘောကတော့ပညာနဲ့ပဲအသက်ဆက်မွေးမယ်ပညာနဲ့ပဲအသက်ဆက်မွေးပြီးတော့နည်းနည်းအေးကြကြလေးပဲပြတ်တန်းနေတယ်အဲ့လိုမျိုးစိတ်ရှုပ်စရာတွေပါတယ်လည်းမလို့ကြအောင်ဒီတိုင်းလေးပဲအေးကြကြပြီးပဲပြတ်တန်းနေတယ်အနုပညာလောက်ကရေရှည်လောက်ကိုအစီအစဉ်မရှိဘူးပြောဆိုအခုကဒီလာကန်လန်းတဲ့အချိန်မှာရိုက်ဖြစ်တယ်ဘောအဲ့လောက်ပဲလုံးဖြစ်မယ်ထင်တယ်ဒီတိုင်းအဒီယာနဲ့အသက်မွေးကြောင်လုပ်ဖို့ပါအဲ့လိုမျိုးအစီအစဉ်မရှိဘူး။ပညာရေးကအခုဒီခုညီမအတီတက်နေ course ပေါ့နော်အဲ့ဟာပြီးသွားရင် IGCSE ဆက်တက်ပြီးတော့ scholarship ရှောင်မယ် scholarship ရှောင်ပြီးသွားရင်တော့ဒီ Europe ဘက်ပေါ့အဲ့ဘက်ကိုရော college university အဲ့လိုမျိုးတခုတော့တက်ဖြစ်ချင်တယ်ဟုတ် interview video တွေမှာဆိုတော့ဟို comment တွေပါလာရေးရတယ်အများကြီးတွေ့ရတယ်အဲ့လိုမျိုးဘယ်သူမှခံစားရတဲ့ဆိုတော့မရှိပါဘူးဒီတိုင်းမှာ auto ရဲ့အဲ့လိုမျိုးလာမှန်းနေဟာဝင်းရမေးကြအဲ့လိုမျိုးဒီတိုင်းမှာဟို comment တွေကအဲ့တချို့တွေဆိုရင်ဟာတာတွေကလာမှန်းတာအများကြီးရှိရတယ်အဲ့လိုမျိုးကြရင်ကြည့်ပြီးတော့အဲရီလိုက်တယ်ပိုင်းအဲ့လိုပါပဲဟိုလိုမျိုးစိတ်ချက်ခံစားရတာမျိုးမရှိဘူးဒီတိုင်းမှာရီလိုက်တယ်ဟာဘာလို့လဲမရေးကြလဲပေါ့အဲ့လိုမျိုးရောနဲလို့ရီအဟာတာတော့မမြင်နဲ့ပေါ့နော်တွေးမိရဲ့အဲ့လောက်ပါပဲစိတ်ထင်းလေးလိုက်ပြီးတော့အဲ့လိုမျိုးမခံစားနိုင်ဘူးဒီတိုင်းမှာအဲ့လိုမျိုးဟာတာတော့မမြင်နဲ့ကြည့်လိုက်တယ်ရီလိုက်တယ်ပြင်ပြီးတော့အခုလိုမျိုးအာချက်ပေးကြတဲ့လူတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်အဲနောက်ပိုင်းအခုဒီဟာဆိုတော့ Catherine's နဲ့ပေါ့နော်ဒီ make up ဗီဒီယို short ဗီဒီယိုလေးပေါ့အဲ့လိုမျိုးလေးနဲ့ရိုက်နေရပါအခုကြီးကရိုက်ကူးရေးမှာပေါ့နော်အဲ့လိုမျိုးနောက်ထပ်လာမဲ့ဗီဒီယိုလေးတွေတို့နည်းနည်း commercial လေးပေါ့နော်အဲ့လိုမျိုးလေးရိုက်ကူးဖို့ချက်ရှိပါသေးရဲ့အဲ့ခါကျရင်အတွက်လည်းဆောင်ရွက်ပေးကြပါဦးလို့ပြောချင်ပါတယ်ရှင့်